ပြလောက်ရပြလဲမောဒီမှာလေအကြီးကြီးပဲရှယ်ပဲရှယ်ပဲခူးပြီပေါ့လေပင်ပေါ်တက်ခုနော်ပူရမှာနော်ပြအကြီးပဲနှရှိပြီတဲ့လေDaddy. Oh, I'm good. Mm, I'm good.